ပါရှင်ဟုတ်ကဲ့မင်္ဂလာပါဗျာဟုတ်အခုဒီနေ့မှာပေါ့နော်အကယ်ဒမီစင်းဝင်စကား53ကရှိရဲ့အဲ့ဒီမှာအခုရိုက်ကူပြီးတရုတ်ဆောင်တဲ့စကားတကားပါဝင်နေပေါ့နော်အဲ့ကလေးရိုက်ဖြစ်ခဲ့ပုံလေးကိုသိပြသည်ရှင်ဟုတ်ကဲ့အဲ့ကရိုက်ဖြစ်တဲ့ပုံကတော့ဒီလိုဟိုပါတယ်သူတို့ဒီနေ့ပေါ့နော်မနစ်ကကိုသူတို့ဒီရုပ်ရှင်ဒီမိုကရေစီရဲ့အတပတ်ပွဲတော်လုပ်တယ်အဲ့လက်ပတ်ပွဲတော်မှာကျွန်တော်၅ကရွေးတယ်ပေါ့နော်၅ကရွေးတဲ့ချိန်မှာကျွန်တော်ဒီကတိတ်ပြာတော့နေဆိုစကားလေးပါသွားတာပေါ့အဲ့အဲ့အနေရိုက်ဖြစ်သွားတာပါဟုတ်ဒီကားပုံစံလေးနဲ့ပေါ့နော်အခုဘလို့ရေကြောက်ကြောက်ရိုက်ဖြစ်ခဲ့လေဆိုတာလေးတော့သိပြသေးရှင်ဟုတ်ဒီကားရဲ့ပုံစံလေးရတော့ပါပဲအဓိကငင်းချမ်းရေးပေါ့နော်ငင်းချမ်းရေးကိုရည်ရွယ်တဲ့ကားလေးဟုတ်တယ်နောက်ပြီးတော့ဟိုရည်ရွယ်ချက်ကလည်းအခုလောလောဆယ်ရှိမှလည်းကျွန်တော်ဒီမြန်မာတပ်မတော်နဲ့ကံရလည်းအစ်စ်ဖြစ်နေတယ်ပေါ့နော်အစ်စ်ဖြစ်နေတဲ့ခါကျတော့စစ်ကြောင်းကျွန်တော်တို့ပြည်သူတွေစစ်ဖြစ်ရင်တော့ပြည်သူတွေဒုက္ခရောက်တယ်ပေါ့နော်အဲကြောင့်ပါပြောပြောဒီစစ်ကိုအမြန်ပြီးဆုံးစေချင်တယ်ငင်းချမ်းရေးအမြန်ရစေချင်တယ်ဆိုတဲ့ရည်ရွယ်ချက်လေးနဲ့ရည်ကူထားတာပါဟုတ်အခုရိုက်ကူတရုတ်ဆောင်တာအဲ့ဒီတင်ပြတော့နေဆိုဇာကားလေအကယ်ဒမီစီရင်ဝင်ဇာကား53ကားထဲမှာတကားပါဝင်ဖြစ်တယ်ပေါ့နော်အဲ့ပုံမှာအခုရအကယ်ဒမီရင်ခုန်တယ်လို့လည်းသိပြသေးရှင်ဟုတ်ဒီနေ့ကတော့ရိုင်းရင်ရင်ခုန်တယ်တော့မရှိပါဘူးမနေ့ကတော့ကျွန်တော်ဒီမနှောမြောင်ကြောက်စင်းကပါဇာကားတော့တော်တော်ရင်ခုန်ခဲ့တယ်အဲ့ကားတော့တော့ဘယ်ပြောမလဲကျွန်တော်ကချင်တိတန်ရိုက်ထားလဲကားလည်းဖြစ်တယ်နောက်ပြီးတော့သူတို့မြန်မာရုပ်ရှင်မှာလည်းဒါတမိုင်းဝင်တစ်ခုလည်းဟုတ်တယ်တိုင်းသားတွေကိုတိုင်းသားပါတာဇာကားနဲ့တိုင်းသားဒရိုက်တာတိုင်းသားတွေတရုတ်ဆောင်ပြီးတော့မှအဲ့လိုတိုင်းသားဒေတာကိုဒေတာကိုပေါ်ကျူးပြီးရိုက်ထားတဲ့ဇာလံတစ်ခုမှကျွန်တော်အဲ့ကားလေးတော့ပြောပြောမြန်မာရုပ်ရှင်ဒီရဲ့တမိုင်းတစ်ခုမှအမတ်တရလေးတစ်ခုဖြစ်စေခြင်းနဲ့တမိုင်းတစ်ခုဝင်စေခြင်းတော့အရန်ကိုရင်ခုန်ခဲ့တယ်။အဲ့အဲ့ရင်ခုန်ခဲ့တဲ့အချိန်လည်းတကယ်လည်းဟိုအထူးဆုဆိုပြီးတော့ရခဲ့တာပေါ့နော်။အဲ့တော့ကတော့တော်တော်ရင်ခုန်ခဲ့။ဒီနေ့တော့အရန်ထူးရေးရင်ခုန်တဲ့ခံစားချက်တော့မရှိပါဘူး။ဘာလို့ဆိုကိုတက်တော့ကိုတက်အများကြီးတည်တဲ့လူတွေအများကြီးပါကြတာဆိုတော့ကိုကတော့အဲ့လိုမျိုးဒီနေ့တော့ရင်ခုန်တယ်မရှိပါဘူး။ပြောင်းလဲလာတဲ့အကယ်ဒမီပုံမှာကိုအနေနဲ့အမြင်လေးပေါ့တည်ပြတယ်ဟုတ်အဲ့ပေါ်တရားတော့သူတို့ကလည်းအများအားချင်းချက်တကူလုပ်နေတာပေါ့နော်အမျိုးမျိုးပြောင်းနေတာဆိုတော့ဟိုသူတို့လည်းဒီရဲ့ဟိုလူကြီးတွေတယောက်ပြောင်းပြီဆိုရင်သူတို့ရဲ့ policy လည်းတမျိုးပြောင်းတမျိုးပြောင်းလုပ်နေတာဆိုတော့အဲ့ဟိုဘယ်လိုလဲအရန်ကြီးတော့ကိုကတော့ဟိုဘယ်လိုလဲဒီရုပ်ရှင်ရဲ့ဟွာကိုအရန်ကိုဝါရင်မဟုတ်တဲ့ခါကျတော့သူတို့တကယ်တော့ကိုယ့်ထက်အများကြီးတော်တယ်တတ်တဲ့လူတွေအဲဖွဲ့စည်းထားလုပ်နေတဲ့အလုပ်တခုကိုကိုကတော့အရန်ကြီးကိုမိုးဖန်ရေးပေါ့မပြောရေးပါတော့အခုလိုမျိုးပေါ့နော်လူငယ်ဒရိုက်တာတွေရဲ့ကားတွေကလည်းအခုဆိုရင်ယုံတင်လာပြီအဲ့ပုံမှာပြိသက်ရဲ့အားပိလက်ခံမှုတွေကလည်းရှိလာပြီပေါ့အခုရဲ့အမြင်လေးကိုလည်းသိပြသေးရှင်ဟုတ်ကောင်းပါတယ်လို့ဗာပြောပြောအဲ့လိုမျိုးလေးအပြောင်းလေးတစ်ခုဖြစ်တာပေါ့နော်အပြောင်းလေးတစ်ခုဖြစ်တဲ့အချိန်မှာကျွန်တော်တို့လည်းဟိုဘယ်လိုပြောမလဲဟိုစူးစမ်းရကြိုးလဲနတ်မယ်ပြီးလို့ရှိရင်ပြိသက်လက်အမြင်တစ်ခုအဲချိန်ချက်တစ်ခုဖြစ်မယ်လို့ဗာပြောဆိုအဲ့ဒါကိုတော့ကျွန်တော်တို့လည်းအရန်ကိုမျောလင့်ပြီးတော့စောင့်ကြည့်နေတာပေါ့နော်အဲ့အချိန်တွေဟုတ်အဲ့လိုပေါ့နော်အခုရဲ့လက်တလုံးအမှုပညာလှူရှာမှုလေးကိုလည်းသိချင်ပါရှင်ဟုတ်ဟိုလက်တော့ကကျွန်တော်ဒီလကုံလောက်ကျွန်တော်ဟွာပူတာကိုသွားဖြစ်မလားမသိဘူးကျွန်တော်ရေခဲတောင်ကတကားရိုက်ဖို့တော့စဉ်းစားနေရေခဲတောင်တက်တဲ့ပေါ့နော်တောင်တက်ပဲပုံစံလေးတကားကိုကျွန်တော်ရိုက်ဖို့တော့အားထားပြင်ဆင်နေပါတယ်လို့နောက်တစ်ခုကမှ VCD လေးတစ်ခုပေါ့ MTV ဟွာကောင်းကောင်းအစိုးရကောင်းကောင်းရဲ့ MTV လေးတစ်ခုရိုက်ဖို့လည်းလုပ်နေတာပေါ့ဟုတ်အကိုကတော့အကို၃လပိုင်းမှာပြုလုပ်မယ်မနှောပွဲမှာလည်းအကိုပါဝင်မယ်လို့သိရပါရှင်အဲ့မှာပါဝင်ပြပုံလေးနဲ့ပါဝင်ပြပုံလေးကိုလည်းပြပြပေးပါဦးတော့လာပဲမှမနှောလာတယ်ပေါ့နော်သူတို့25ရင်းနေမှာ fashion show လုပ်မယ်ဆိုပြီးတော့လုပ်နေကြတယ်အာကျွန်တော်တော့ဒီမနှောလာမပါဘူးဖြစ်ပုံကတော့ကျွန်တော်မနှောလာတာဟုတ်လွန်ခဲ့တဲ့2000ဒီစစ်ဖြစ်ပြီးတော့ပေါ့နော်စစ်ဖြစ်2017မှာစစ်ဖြစ်တယ်2012လောက်မှာကျွန်တော်ဒီအဖွဲ့ကိုဖွဲ့စည်းခဲ့တယ်ဖွဲ့စည်းအနေခွင့်ရင်အန်တီကီချာနိုရဲ့ဦးဆောင်မှုနဲ့ကျွန်တော်တို့လည်းပါဝင်ခဲ့ကြတာပေါ့အဲဆိုဒီရဲ့အဖွဲ့စည်းအခုပါတယ်ဆိုကျွန်တော်2000ဆိုအခုဆို2016တကားနေ6နှစ်လောက်တော့ရှိပြီအဲဆိုအခုကကျွန်တော်လွန်ခဲ့တဲ့2012 2013လောက်ကတော်တော်လေးလှုပ်ရှားဖြစ်တယ်အဲပြီးတော့ခု9နှစ်လောက်ပြန်ချပြီးအခုမှပြန်ပြီးတော့လှုပ်ရှားကြတာပေါ့လေနော်ဟုတ်ဟုတ်အဲ့ပွဲရမုံငွေပွဲလို့လည်းသိရပါတယ်အဲ့ရရမုံငွေတွေရောဘယ်လိုညမျိုးမှလှူတောင်းလဲဆိုတာသိပြသေးရှင်ဟုတ်ရမုံငွေရတဲ့ဟာတော့တရားမနှောလာတော့ဟိုဘယ်လိုပရိဒတ်အဖွဲ့လို့ဖြစ်တယ်ခန္ဓာဆိုမှလှူတယ်ရခိုင်ရေးဖြစ်ဖြစ်ဘယ်လိုရေးပေးမိမိအကောင်တူတို့တော့လှူကြတယ်အဲ့တော့ကျွန်တော်အခုလောလောဆယ်ရစစ်ဖြစ်တယ်ဆိုရင်စစ်ဖြစ်တဲ့နေရာပေါ့လေမဟုတ်ဘူးဆိုတော့တဘာဝဗိဒံတင်းတဲ့နေရာဆိုရင်တဘာဝဗိဒံတင်းတဲ့နေရာပေါ့အဲ့လိုနေရာလေးမှာအလုံးအစုံအဲ့လိုလှူဖို့တော့စဉ်းစားထားပါတယ်တော့အခုအပင်းရပြိတ္တတွေရောဘာမြင်ပြောချင်တယ်လို့မသိရှင်။အော်ကျွန်တော်လည်းကြိုးစားနေပါတယ်လို့ဟိုဘာပြောအချိန်တိုင်းပေါ့နော်ကြိုးစားနေတဲ့အပိကြပါပေါ့။အခုလိုပြကြပေးအတွက်အခုညီမတို့စူပါစတာကျေးဇူးတင်ပါရှင်။ဟုတ်ကဲ့ပါအခုလိုလာရောက်မြင်ပြပေးတဲ့အတွက်လည်းပြိတ္တနဲ့အခုတိတိကျကျရတဲ့အတွက်တကယ်ဝမ်းသာပါတယ်လို့ဟုတ်ကဲ့။